အားလုံးပဲမင်္ဂလာပါရှင် Crayon sketch ကကြိုဆိုလိုက်ပါတယ်เนาะဒီတစ်ခါဆွဲပြပေးချင်တာကတော့စိုက်သွားရင်တက်လက်နဲ့ဒီ bush လေးကို sketch watercolor လေးဆွဲပြပေးမယ်เนาะ watercolor လေးကြည့်ချင်တယ်ဆိုလို့ရှင်တော့အဆုံးထိဆက်လက်ကြည့်ရှုပေးပါလို့မြတ်တာရက်ခံပါတယ်เนาะဒါကတော့ sketch ကောက်ထားတာလေးပေါ့နော်ဒီ sketch ကောက်ထားတာကအလွန်ဆုံး9မိနစ်10မိနစ်လောက်တော့ကြာမယ်နော် watercolor sketch ကတော့မိနစ်15မိနစ်လောက်တော့ကြာတယ်ပေါ့နော်အဲ့ဒီဟာလေးကိုအယောင်ဖြည့်ပေးထပ်တာလေးကိုကြည့် reference အနေနဲ့ကြည့်လို့ရအောင်လို့ဒီဗီဒီယိုလေးကိုဖန်တီးလိုက်ခြင်းဖြစ်ပါတယ်ရှင်သူ့မှာပါလာတဲ့ main subject ဖြစ်တဲ့ syllabus မှာရှိတဲ့ဒီ syllabus မှာရှိတဲ့sign ထားတဲ့ဟာကိုအရင်ဆွဲတယ်ပေါ့နော်ပြီးတော့ကျမှတစ်ပင်ကို watercolor အနေနဲ့အစိမ်းရောင်ထည့်တယ်ပြီးတော့ကျတော့သူ့ material ကတစ်သားရည်ပြီးတော့ကျတော့ recycle ဖြစ်တဲ့စက္ကူရည်ဖြစ်တဲ့ဆိုတဲ့အတွက်ကြောင့်မလို့အဝါရောင်ထည့်ပြီးတော့သုံးထားတယ်ပေါ့နော်ဒီထဲမှာပြီးတော့သူကအနောက်ဘက်ကိုဝါလေးဖြစ်တယ်ပေါ့နော်အရှိဘက်ကိုပေါ်ချင်တယ်ဆိုတဲ့အတွက်ကြောင့်မလို့ contrast effect မျိုးအနေနဲ့အနောက်ဘက်တစ်ချမ်းကို contrast အမှောင်ပိုင်းအဲ့လိုမျိုးဆွဲမှာပေါ့နော်အပေါ်ပိုင်းကိုလည်းဒီအဆက်အပြောက်ကလေးတွေထည့်တယ်ပေါ့နော်ပြီးတော့ကျတော့ဒီ flooring area မှာသူကရှင်းနေတာမဟုတ်ဘဲနဲ့ background နဲ့ foreground နဲ့ background နဲ့ကွဲသွားအောင်လို့ flooring ကိုဒီအရောင်လေးထည့်ပေးလိုက်တာပေါ့နော်ပြီးတော့ကျတော့ဒီအနောက်ရဲ့ဒီ bush ရဲ့အနောက်ဘက်ကိုကျတော့ contrast အနေနဲ့ဆွဲပေးသွားမယ်ပေါ့နော်ဒီမှာဆိုရင်တစ်ပင်လေးကိုလေးရပိုင်းလေးရဲ့တစ်ထပ်ပြီးတစ်ထပ်ထည့်ပေါ့နော်ဒါကတော့ bush ရဲ့အနောက်မှာရှိတဲ့နေရာကိုအရောင်နည်းနည်းအသေးစိတ်တီးကြမှဆွဲတော့ပဲအရောင်ရောလိုက်တာပေါ့နော်အရောင်ရောပြီးတော့တစ်ချမ်းကိုပဲအမောင် area အနေနဲ့ထားပြီးဆွဲလိုက်တာပေါ့နော်အဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်နောက်ဗီဒီယိုတွေမှာဆက်လက်တွေ့ကြရအောင်နော်